မင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါရှင်မြန်မာဝိုင်းဒီ channel ကနေကြိုဆိုပါတယ်ဒီနေ့မှာတော့စာရေးဆရာအေကံမင်းရေးသားထားတဲ့တရေမကြောက်တဲ့ဖိုးနှောင်ဆိုတဲ့ဇာတ်လမ်းတင်ဆက်ပေးခြင်းပါတယ်ဒီနေ့ဇာတ်လမ်းလေးမစသေးခင် channel လေးကို like and subscribe အနေနဲ့ notification ခေါင်းလောင်းလေးနဲ့နှိပ်ပြီးတော့အားပေးခဲ့ပါအောင်ရှင်ဟုတ်ကဲ့ဇာတ်လမ်းလေးစလိုက်ပါတော့မယ်တရေမကြောက်တဲ့ဖိုးနှောင်ဆိုရင်ဖဲသမားလောကမှာမသိသူရှားပါတယ်သူဤနာမည်ရလာတာကလည်းတိတ်တော့မထူးဆန်းသူရဲ့တငယ်ချင်းကိုတင်စိန်အာသူဘွားမှာဆောက်၍နာမည်ရလာတာဖြစ်ပါတယ်။ကိုတင်စိန်ကငယ်စဉ်ကလေးကလူရိုးလူအေးဖြစ်တယ်။သဘောလည်းကောင်းတယ်။တငယ်ချင်းတွေဟာအမြဲတမ်းအနာယူသမျှခံရသူဖြစ်ပါတယ်။တိမခံနိုင်လို့ရင်ငူယူပြီးကာယကံရှင်မိဘတွေကိုလိုက်တိုင်တက်သူဖြစ်တယ်။ထို့တငယ်ချင်းအများမှာကိုဖိုးနောက်နဲ့ကိုတင်စိန်တို့ဟာတလန်းနဲ့နေတငယ်ချင်းတွေဖြစ်ပါတယ်။ဒါပေမဲ့အချင်းစီရချင်းကဇတားတလန်းတန်တလန်းဖြစ်တယ်။ကိုတင်စိန်ကလောကစားအရက်လောဘဝါဒနာမပါအလောက်ကိုသာလုပ်တယ်မိဘစကားနားထောင်တယ်ဖိုးနောက်ကငယ်စဉ်တည်းကမိဘစကားနားမထောင်အရက်တောက်တယ်ဖဲရိုက်ဝါသနာကြီးရယ်တခြားနောက်ကစားတော့မလုံဖဲမဖဲရက်တကာရွာတကာလှဲ့ပတ်ရိုက်နေသူဖြစ်ပါတယ်သူတို့အသက်20ဝန်းကျင်မှာကိုတင်စိန်ရောဖိုးနောက်ပါအိမ်နောက်တီးတီးကြကုန်ကြတယ်ကိုတင်စိန်ကဇနီးဖြစ်သူအိမ်မှာသွားနေလို့ဖိုးနောက်နဲ့ရက်ကွက်ချသွားပါတယ်ဖိုးနောက်အိမ်နောက်ကျသွားပြီမဲ့တနေ့ကျော်တွင်မှအိမ်နောက်ပြတ်သွားတယ်ရှာမကြွေးပဲဖဲလဲရိုက်နေရဲ့ဖိုးနှောင်းရဲ့ဓာတ်မခံနိုင်တဲ့အတွက်အိမ်မောဟာဆင်းသွားတော့တယ်ဖိုးနှောင်းလည်းလိုက်မခေါ်အပြက်အပြက်နဲ့အပီးပိုင်နန်းခွဲခဲ့တာတနေ့ကျော်သွားခဲ့ပြီတရက်ကိုတင်စိန်ခြံထဲမျက်ရှင်နေစဉ်ငွေပွေးအပေါက်ခံရလို့တည်ဆုံသွားခဲ့တယ်နာရီဖြစ်တာနဲ့ဖဲဝိုင်းဖြစ်တော့တယ်တော်တလေထုံးစံရအာသူဘကို၅ရက်အိမ်မှာထားပြီးတကြိုကြမယ်ဒုတိယညစပြီးဖဲဝိုင်းကောင်းလာပါတယ်ထုံညာဖဲဝိုင်းကိုဖိုးနှောင်းရောက်လာတယ်ဖိုးနှောင်းကခြံထဲမဝင်မီချောင်ပြေလမ်းပေးမှာအလောင်းကိုဆင်တဲ့အရေးပန်းဆင်ကဆင်ထားတဲ့နေရာကိုသွားလိုက်တယ်အခါကိုသူ့လက်နဲ့ပုတ်ပြီးတငယ်ချင်းတွေစိတ်ငါ့ကိုဖဲနိုင်အောင်လှုပ်ပေးငါဖဲနိုင်ရင်မြို့ကခေါက်ဆွဲသွားဝယ်ပြီးတော့မင်းကိုကြွေးမယ်ငါ့ကိုနိုင်အောင်လှုပ်ပေးအဲဒီလိုဂတိခံပြီးဖဲရိုက်တယ်မနန်လင်း၍အရှုံးမြန်အတွက်တော့အိတ်ကတည်းရှိရဲ့ပတ်စံထက်တဝက်မြန်နေရဲ့ဒီလောက်ပဲမြန်ရသလားကွာမင်းကိုခေါက်ဆွဲကြော်ကြွေးငါနောက်ညရိုက်ဖို့တော့အရင်ကြံမှမလားမသိဘူးလှုပ်ပါကွာမြမြဆဆပပဆဆရအောင်လှုပ်ပေးစမ်းပါ။နောက်ညမှာပဆံများများချထိုးတဲ့အခါပါသွားလိုက်။နည်းနည်းထိုးတဲ့ပွဲဆိုရင်နိုင်လိုက်နဲ့မနက်စင်းရင်ချုပ်တော့ပထမညအလိုပဲတဝက်နီးပါးတာအမြဲကျန်ခဲ့ရဲ့။ဝိညာဉ်ကိုတင်စရာတော့ခေါက်ဆွဲမဆရာအကျွေးနဲ့တိုးနေပြန်နေ။တညလာနောက်ညမှာတညလာနောက်ညမှာနဲ့ပဇက်နဲ့သာကျွေးနေခဲ့တယ်။နာရီ9ရက်မြောက်နေ့ထိုးနေအာသူဘချမဲ့နေဖြစ်ပါတယ်။ထိုးညမှာတော့တရေဝိညာဉ်နဲ့တီးမခံနိုင်တော့ရိုက်တဲ့အလှဲ့လိုက်ရှုံးလေရဲ့နောက်ဆုံးချင်းငါပြီးရိုက်တည်တာအနမ်းမရအရှုံးသာတပွဲပြီးတပွဲကျုံနေရတယ်ဘသူကမှဖိုးနှောက်ကိုမချင်းငါတော့အဲဒါကြောင့်ဖိုးနှောက်စိတ်ဆိုးလာပြီးအရက်ကိုတဝါမူးအောင်တောက်လိုက်တယ်အရှိထွက်ပြီးတေသူကိုတင်စိန်နာမည်ကိုအော့ခေါ်ပြီးတော့နီးမျိုးစုံနဲ့ဆဲပါတော့တယ်တေသူကိုတင်စိန်ရဲ့ဇနီးသားသမီးတွေမိဘဆွေမျိုးတွေကဒေါက်တာဆွဲကုန်ကြတယ်ဟဲ့ဘယ်ကောင်းမှမကြောက်ဘူးကတတိရှိရဲ့ကောင်းနေငါ့ကိုထိရဲထိကြည့်စမ်းငါနဲ့တင်စိန်ရသဘောတူထားတာဒီကောင်ဂတိမတီလို့ဆဲတာဘာဖြစ်လဲတင်စိန်အာဖိုးနှောင်းနောက်ကိုဘသူရိုင်းလိုက်မှမသိဒေါသထွက်နေတဲ့လူအများရှိမှဖိုးနှောင်းမှောက်သွားတဲ့မိသားစုတွေကအားပေးကြပါတယ်ဒါတင်စိန်လှုပ်ပြစ်တာပဲကောင်းတယ်ဒီလောက်မရိုင်းတဲ့ကောင်အသေးစားစော်ပြစ်မူးမိုက်လဲကျသွားပြီးခဏကြာတတိပြန်ရလာတော့တယ်ဟဲ့ကောင်တင်စိန်မင်းကငါ့ကိုအလွယ်တွေ့တယ်ပေါ့ဟုတ်လားငါ့ကိုကြောက်မယ်များထင်နေလားလာခုငါရှိရောလာခဲ့စင်ခေါ်ပြီးနီးမျိုးစုံနဲ့အော်ဟစ်ပြီးတော့ဆဲနေစဉ်မမြင်ရတဲ့ရိုက်ချက်ကြောင့်ဖိုးနှောင်းမှောက်သွားပြန်တယ်ခဏကြာမှပဲပြန်သတိရလာတယ်စင်ခေါ်လိုက်ဆဲလိုက်ဝိညာဉ်တရေကထိုးကြိတ်လိုက်နဲ့ကြာတော့တရေလက်ပြော့သွားပုံရပါတယ်ဘလောက်ပဲအော်ဆဲအော်ပြီးစင်ခေါ်ပြီးမဲ့ဝိညာဉ်တရေပေါ်မလာတော့လူဘဝကလည်းတငယ်ချင်းဖြစ်ပြန်ခေါင်းဆွဲမကျွေးရတဲ့ဖဲရှုံးအောင်လဲအကူအညီမပေးဘဲထားခဲ့ပြီးထိုးကိစ္စနဲ့ပဲကြေအေးလောက်ပြီးလို့သဘောထားခဲ့နေသလားမသိဝိညာဉ်တရေကလက်တော့ပြောင်းခြင်းမရှိတော့ပဲပျောက်ကွယ်သွားခဲ့တယ်။အတကောင်ဟစ်အော်နေရဲ့ဖိုးနှောင်းနဲ့မအော်နိုင်တော့ပဲဖဲဝိုင်းနောက်မှာမမှုနဲ့ထိုးအိတ်နေရောတယ်။ထိုးချိန်မှစ၍တရေမကြောက်တဲ့ဖိုးနှောင်းလို့နာမည်တွင်သွားခဲ့တယ်။အဲဒီလိုနဲ့ဖိုးနှောင်းရက်ွက်လှဲ့ပြီးတော့ဖဲရိုက်လိုက်။အနီးနားရွာတွေကိုလှဲ့လှဲ့ရိုက်လိုက်နဲ့အချိန်တို့တရွေ့ရွေ့ကုန်သွားခဲ့ပါတယ်။ညအချိန်မတော်လဲရက်ွက်ကြော်ရွာကြော်ပြီးဖဲဝိုင်းရှိရဲ့အတန်ကြားတာနဲ့ရောက်အောင်သွားတယ်။နိုင်တဲ့အခါနိုင်ရှုံးတဲ့အခါရှုံးတယ်။တရက်သူနေရဲ့တဲတော်ရွာအလဲပိုင်းရက်ကွက်မှာနာရီးဖြစ်နေပါတယ်ဖိုးနှောင်းအတွက်အဆင်ပြေတယ်
အသူကအိမ်ကသူ့နေတဲ့အိမ်နဲ့တိတ်မဝေးလား။ရွာလေမှာရေကန်ကြီးတကန်ရှိရဲ့။အလျားပေ300အနံပေ200ခန့်ကျဲတဲ့တောင်သုံးရေကန်ကြီးဖြစ်ပါတယ်။အသူကဖြစ်နေတဲ့အိမ်နဲ့ဖိုးနောက်တို့အိမ်ကကန်တကန်သာခြားနေပါတယ်။နာရီအိမ်4ရက်မြောက်ညမှာဟဲဝိုင်းကစောစောမသိမ့်နေမဲ့ဖိုးနောက်ကတော့စောစောသိမ့်လိုက်တယ်။ဖိုးနောက်မှာပါသည်များကုန်သွားပြီးရစီယာလန်းလန်းမမြင်တော့အလကားရတဲ့အရက်ကိုအဝါတောက်ပြီးတော့အိမ်ပြန်လာခဲ့တော့တယ်။အချိန်ကမနက်2နာရီပဲရှိသေးရဲ့ဖိုးနောက်နာရီအိမ်မှာမအိတ်တော့ပဲအိမ်ကိုပြန်မေးဖို့ထွက်လာခဲ့လိုက်တယ်အိမ်ကိုကံမောင်ပေါ်မှပြန်စိတ်ကူးရပါတယ်ထိုးပြက်လန်းကပြန်ရင်ရွာလန်းတိုင်းပြန်လာတဲ့ခရီးတဝက်ကိုရောက်ပါတယ်ကံမောင်ညာဘက်ရောက်ရင်တရေ6တယ်လို့နာမည်ကြီးရဲ့အတွက်ဘယ်သူမှကံပေါ်မသွားရဲကြတော့တရေမကြောက်တဲ့ဖိုးနောက်ကတော့တရေ6တယ်မကြောက်တာသူမသိအရက်မူမူနဲ့ပြက်လန်းကပြန်ခဲ့တယ်ကောင်းကင်မှာလာရောက်မရှိပေမဲ့ရာသီဥတုကတာယာတယ်လို့ကောင်းငင်ကကျယ်ရီအယောင်နဲ့ခက်လန်းလန်းတိအထင်းသားမြင်နေရပါတယ်။သူကံမောင်နားမရောက်ခင်ကံမောင်မော်တက်တဲ့လမ်းအတိုင်းမဲမဲနဲ့လူတယောက်တက်သွားတာမြင်လိုက်တယ်။သူ့လိုပဲနာရေးအိမ်ကပြန်လာသူလို့ထင်မိလိုက်ပါတယ်။ထိုလူကိုမိဖို့ခက်သွက်သွက်ရှောင်လိုက်တယ်။ကံမောင်ပေါ်မှာကုတ်ကုံပင်ကြီး၍ပပတ်လေပေါက်နေပါတယ်။ရှေးရလူကိုမိလူမိခင်မှာရှေးရလူရုတ်တရက်ပျောက်သွားတော့တယ်။သူအံ့ဩသွားတယ်။ရှေးကိုလည်းဆွတ်သွားတာမတွေ့ရေကန်နဲ့ဆင်းမဲ့သူမရှိလို့ကံမောင်အောက်ကိုလည်းဆင်းတာမတွေ့ဤတိုင်းဆိုပါကကိုကိုပေကြီးပေမှပျောက်သွားတဲ့အတွက်ဤပင်ရတရေသူ့ကိုချောင်းနှံခြင်းဖြစ်တယ်လို့အတက်တိလိုက်တယ်။ဒါငါ့ကိုတရေချောက်တာပဲဒီပင်မှာနေရတရေပဲတွေးကြတရားပေါ့ကိုရွှေတရေရဲ့ဖိုးနောက်ပစိုးကိုခွင်းတိုင်းလိုက်တယ်ကိုကိုပေကြီးကိုသေးနဲ့ပန်းပြေးလိုက်တော့တယ်မင်းတက်မိုက်တဲ့ကောင်ကတရေမကြောက်တဲ့ဖိုးနောက်ဆိုတာမင်းတို့မကြားဘူးလားစိတ်ထဲမှာကျဉ်တ်ပြီးတော့ထိုသစ်ပင်ကြီးနာကနေထွက်လာခဲ့လိုက်တော့တယ်အယောင်တော့အသက်60ကျော်ပြီဖြစ်တဲ့မိခင်နဲ့ဖခင်တို့အော်နှူကတကားဖွင့်ခွာ၍အိမ်ထဲဝင်ပြီးအိတ်လိုက်တော့တယ်ထိုကဲ့သို့ကိုကိုပင်ကိုသေးနဲ့ပန်းပြီးအိတ်ခဲရအိမ်ရကနှူတော့ပြဿနာကစပေါ်တော့တယ်မနက်မိုးလင်း၍စီးသွားခြင်းပေမဲ့ဘလို့မှသွားမရစီးအိမ်ကြီးကပောက်ကွဲတော့မယ့်အလားတင်းကျပ်နေရတယ်ဖိုးနောက်အိမ်နာသွားပြီးအပေါ့သွားတယ်စီးတဆက်ပင်မကြအမေနာတယ်ဗျဖိုးနောက်တနေ့လုံးအော်ဟင်းနေရဲ့နားလေတကြွနေဆိုပြီးစေးနီးမျိုးစုံပြောပြီးတော့စေးတိုက်ကြတယ်စေးတစ်ခါတောက်တိုင်းရေတစ်ခွက်တောက်ရင်ဘိုက်ထဲရေတွေရောက်သွားပြီမဲ့အပေါ်တဆက်ပင်သွားမိရညနေကျေးလက်စေးပေးကဖွင့်လို့သွားပြရကဆရာကစီးချူတော့လဲစီးမထွက်ဆရာစမ်းသက်တဲ့အခါစီးအိမ်မှာစီးမရှိဘူးလို့ဆိုတယ်အဲ့ဒါကြောင့်စီးနဲ့သက်ဆိုင်တဲ့စေးတွေကိုတောက်ရံပေးလိုက်တယ်စေးကန်းထွက်ပြီးအပြင်ရောက်တာနဲ့စီးရိတ်ကြီးပြန်တင်ကအော်ဟင်းနေရပြန်တယ်မင်းညာဘက်ဖြစ်ဖြစ်နေဘက်ဖြစ်ဖြစ်တွားရင်နိုင်တပင်ကြီးရင်နိုင်လမ်းပေးရပြီးတော့မတောင်းမှန်ပဲစီးသွားခဲ့သေးလားစီးသွားတာဒီမှာဖြစ်နေရနဲ့ဘာဆိုင်လို့လဲငါမေးရမယ်ဖြေပါမင်းစီးသွားခဲ့သေးလားတွားခဲ့တယ်ညာကံမဘောကကုတ်ကိုပင်မှာနေရဲ့တရေချောက်လို့អော်ဆဲပြီးသိင်းနဲ့ပန်းခဲ့တယ်ဟာမလုံကောင်းတာတွေလှုပ်ချလာတာပဲကဲမသိမင်းသားရဲ့ကိစ္စတွားတောင်းမှန်မှာဖြစ်မယ်မတောင်းမှန်နဲ့ဒီတရေကင်ထားမှန်ရင်ဘာလို့တွားတောင်းမှန်မှာလဲငါနဲ့သွားကင်တုပ်ပြမယ်။ဟာမလုံကောင်းတာလေကွာ။ဟဲ့တရိတ်ဆန်ကောင်နင်သေးခြင်းတို့လား။အမေရလဲဗျာ။သူတို့လောက်တိုင်းခံနေရမလားဗျ။တစ်ပင်ပေါ်မှာနေလို့မရအောင်သွားခုန်လဲနိုင်မယ်။ခုန်လဲလို့မရရင်အောက်ကမီးနဲ့တိုင်မယ်။မင်းလောက်တိုင်းရက်ွက်လူကြီးတွေကခံမလား။တရေနဲ့မရှင်းရခင်ရက်ွက်ရုံရပြီးအဖမ်းခံရမှာတေးကြတယ်။ဒါဆိုလဲလက်မပါရရင်ပါးစပ်နဲ့သွားအောင်စဲမယ်။ငါ့ကိုစီးသွားအောင်ပြန်လုပ်ပေးမှကျင့်နဲ့မယ်။ဖိုးနောက်နဲ့ပြောပြောဆိုဆိုအိမ်မောကဆင်းသွားပါတယ်။ဟဲ့မသိမင်းသားနောက်လိုက်အောင်ဒီကောင်ကအကြောက်လန့်အောင်မရှိဘူးရှင်းလိုက်မှမိမှာပေါ့နားလည်းရောက်ပြောဆိုဆုံးမှပြီးခေါ်ခဲ့ပြောစကားဆိုစကားနားမထောင်တာစိုးတယ်ဖိုးနောက်လည်းခဏအတွင်းကံမောင်ပေါ်ကိုရောက်သွားတော့တယ်စီးရီတင်းတင်းကျပ်ကျပ်ခံစားချက်နဲ့ဒေါသပေါက်ကွဲနေရောတယ်သူညာအပေါ့သွားခဲ့တဲ့တပင်ကြီးစီအရောက်သွားပြီးတော့အပင်မော်မောကြီးကအော်ဟေးဆဲဆိုစိတ်ခေါ်နေရောတယ်စီးသွားကျင်တော့လည်းမသွားနိုင်သွား၍မရလို့စိတ်အလုံးစိုးနေရဲ့ဟဲ့ကောင်တရေဝိညာဉ်ကငါအခုအပေါ့သွားလို့မရတော့ဘူးငါအပေါ့သွားလို့ရအောင်လှုပ်ပေးလှုပ်ပေးမပေးမင်းနေလို့မရအောင်အောက်ကနေမီးနဲ့လာတိုက်မယ်တပည့်ရုံရေနံစီလောင်းပြီးမီးလာရှို့ပြမယ်ငါ့ကိုစီးသွားလို့ရအောင်လှုပ်ပေးဒါဖိုးနောက်အဲ့လိုမပြောရဘူးမင်းဒုက္ခရောက်နိုင်မယ်ရောက်ရောက်ပြခမားကြီးတို့သွားကြကျုပ်ဒီတပည့်အောင်ကလုံးဝမသွားဘူးစီးသွားလို့ရမှဒီနေရာထွက်သွားမယ်ဟဲ့ကောင်တရေမင်းတပည့်ပေါ်မှာရှိရင်ဆိုတာငါသိရင်အခုအောက်ကိုစင်းခဲ့ဖိုးနောက်လာမသားရဲ့တရေကိုဒီလိုစိတ်မခေါ်ရဘူးတရေစိတ်ဆိုရင်မလွယ်ဘူးဒီကောင်ကျုပ်ကိုမကြောက်လို့ရမလားကျုပ်ကအပွဲပွဲနှွှဲလာတဲ့ကော
တရေမကြောက်တဲ့ဖိုးနောက်လိုအောင်နာမည်ရနေရဒီကောင်ကြောက်စီးသွားလို့ရအောင်လှုပ်ပြီးမှကြောက်ကျင်းနေနိုင်မယ်ခမားကြီးတို့ရှင်းပြရရနဲ့လူရင်းမရဘူးခမားတို့အိမ်ပြန်မလာမပြောင်းဘူးလားမင်းလိုက်မယ်ဆိုပြန်မယ်တွားကြဗျာကျုပ်ရဲ့စီးရင်ကနားရတဲ့ထဲခမားကြီးရတမတည်တည်ရှင်းရှင်းအခုဒီအားထွက်သွားလူเจ้าရဲ့မကောင်းအောင်အော်ဟင်းနေလို့ဖခင်ကြီးနဲ့မိခင်ကြီးကိုလည်းလှည့်ပြန်သွားတော့တယ်ကုတ်ကုတ်ဘေးပေါ်မှာလမောင်းလုံးတာတာတိတ်ကိုင်းတကိုင်းကျိုးပြီးတော့လွင့်ကြလာတယ်ပင်စီကိုထောက်ပြီးတော့လွင့်ထွက်လာတာဖြစ်ပါတယ်ထိုးစင်ထွက်လာတဲ့တိတ်ကိုင်းကဖိုးနောင်ရဲ့စီးစက်တက်တဲ့ကိုဖောက်ဝင်သွားတော့တယ်နာကျင်စွာအော်လိုက်တဲ့အတန်ကြီးကြောင့်ဖခင်နဲ့မိခင်တို့ဖိုးနောင်ရှိရာပြန်ပြေးလာကြပါတယ်ကုတ်ကုတ်ကစူးဝင်နေတဲ့နေရာကသွေးများထွက်မလာပဲစီးများတလဲဟောထွက်ကြနေရဲ့ဖိုးနောင်လည်းအသက်ပြောင်းနေပြီဖြစ်ပါတယ်ဖိုးနောင်လူမကြီးကို့တိမ်လန်းကို့ရှာသွားတော့တာပေါ့ငိုးမနေနဲ့မှတ်သိလူကြီးစကားနားမထောင်ကို့တိမ်ရင်ကို့တူးတဲ့ကောင်မင်းကူတရေကိုစိတ်ခေါ်နိုင်သေးလားဟမ်ဖခင်ကြီးကဆုံးမပြောဆိုမရမျက်စိအောက်မှာပဲတိတ်ဆုံးသွားတဲ့အတွက်ယူကြုံမရစွာပြောဆိုနေရတယ်တရေမကြောက်တဲ့ဖိုးနောင်တရေတက်လို့တေးခဲ့ပါတော့တယ်ဟုတ်ကဲ့ပါရှင်စာရေးဆရာအေကမင်းရေးသားထားတဲ့တရေမကြောက်တဲ့ဖိုးနောင်ဆိုတဲ့ဇလံလေးကတော့ဒီမှာနေပြီးဆုံးပါပြီဇလံလေးကိုအားပေးခဲ့တဲ့ပရိသတ်ကြီးအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်